မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပေတာညွှန်ကြားမှုဤဌာနမှာ2022ခုနှစ်ဇန်နဝါရီလ၂၅ရက်နေ့ညခုနှစ်နာရီကျင်းထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ၆နာရီခွဲချိန်တနင်္ဂနွေရရှိခဲ့တဲ့မြေဆုံးပူချိန်များမှာနေပြည်တော်မှာ၃၀ဒီဂရီဆယ်စီယပ်၈၆ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ၃၄ဒီဂရီဆယ်စီယပ်၉၃ဒီဂရီဖာရန်ဟိုက်နဲ
ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖဲမရရှိတဲ့ပုံရကပလီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်အရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်တင်တင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့မြဝကျွန်းပေါ်ဒေသတွေမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်တင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်အရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်တင်တင်ဖြစ်တော်နေပါတယ်မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာအတင်တင်ရှိပါမယ်လိုင်းမြင်မှာမြမကဲဝဲတချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ပေမှာ၆ပေခန့်ရှိနိုင်ပါတယ်မနက်ဖြန်မွန်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာနှံပြစကိုင်းလိုက်သာကြီးထပ်ပိုင်းမှာနေရာစိတ်စိတ်ချင်းပြည်နယ်မှာနေရာကြကြနေရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းလိုက်သာကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနယ်နေနေတိုင်းဒေသကြီးတို့မှာနေရာကွက်ကြားမွန်တဲ့ချောင်းရပြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ကပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ဤတစ်ဝိုင်းအတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမန်းချက်မှောင်တိမ်တင်တင်ဖြစ်တော့ပါမယ်အနည်းဆုံးပူချိန်မှာ16ဒီဂရီဆယ်စီယက်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ကျန်ကုန်မြို့နယ်ဤတဝိုင်းအတွက်နက်ပြံမွန်တဲ့ချိန်ဒီမိုးလေဝသအခြေအနေခမန်းချက်မှာအများအပြားသိရပါမယ်အနည်းဆုံးပူချိန်မှာ18ဒီဂရီဆယ်စီယက်64ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်နက်ပြံမွန်တဲ့ချိန်ဒီမိုးလေဝသအခြေအနေခမန်းချက်မှာတိမ်တင်တင်ဖြစ်တော့ပါမယ်အနည်းဆုံးပူချိန်မှာ16ဒီဂရီဆယ်စီယက်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနယ်ချင်းပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချောင်းရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်